Milk foam tutorial. ဖောင်းရိုက်တော့မယ်ဆိုရင်အရင်ဆုံးကြားလေးကိုတဲတက်မယ်ပြီးရင်ကိုလိုချင်ဘက်တက်သွားလို့ရတယ်ဒီဘက်3 6 9ဆိုပြီးတော့သတ်မှတ်ထားလို့ရတယ်ကို3ဘက်သွားပြီးတော့လည်းရိုက်လို့ရတယ်6ဘက်သွားပြီးတော့လည်းစောင်းရိုက်လို့ရတယ်9ဘက်သွားပြီးတော့လည်းစောင်းရိုက်လို့ရတယ်ကျွန်တော်ကတော့9ဘက်အများဆုံးရိုက်တာပေါ့ပုံမှန်ကတော့ကျွန်တော် mid found စပြီးတော့ရိုက်ပြမယ်เนาะအရင်ဆုံးခေါင်းလေးနည်းနည်းလေးပဲမြုပ်ထားလိုက်တာနည်းနည်းမြုပ်ပြီးတော့ဖွင့်လိုက်တယ်ပြီးသူ့ကသူလဲနေရဖြည်းဖြည်းဆိုပြီးတော့အတန်လေးကြားရမှာအဲ့တန်လေးကကျွန်တော်တို့mid found ဖြစ်တဲ့တန်လေးကိုကိုကလိုချင်တဲ့ found ရပြီဆိုရင်နည်းနည်းခေါင်းလေးကိုမြုပ်လိုက်တယ်မြုပ်ပြီးရင်သူကပိတ်လိုက်ပေါ့ပိတ်ပြီးတော့ရပြီ mid found smooth ဖြစ်တဲ့ mid found ပေါ့ကျွန်တော်ခုနဖောင်းရိုက်ထားတဲ့မင်းနဲ့အဲ့လေးဆွဲထားရပေါ့နော် I was there when needed someone who wasn't getting over you. When I move to the side, when I move, call you mine, and I know what you're feeling. I'ma take it for a ride, let me take it off your mind, 'cause you know it's the season. And I move, and I move, and I move when I ride, and I move, and I move, and I move when I move, and I move, and I move when I ride, and I move, and I move when I get so tired of making me take a night, but taking is all that I'll do 'cause of you. I let you show, don't let you in on my life.